ARD တိုင်းအစိုးရဟောင်းရဲ့ foundation ပေးဖို့ကြံတဲ့အစိုးရဟောင်းရံငွေတွေကိုဒီလကုန်အကြေပေးသွင်းမယ်လို့အကြောင်းကြားထားကြောင်းတိုင်းဒေသကြီးစီမံဖန်တာဝန်ကြီးကပြောပါတယ်။တော်စင်မျိုးသတင်းပေးပို့ထားပါတယ်ရှင်။ ARD တိုင်းဒေသကြီးအစိုးရကအစိုးရရံငွေတွေကိုအစိုးရတေကုန်မလွှဲခဲ့ပဲဝန်ကြီးချုပ်ဟောင်းဦးသိအောင်နိုင်ငံကဖြစ်ပါဝင်ပြီးတိုင်းအစိုးရဟောင်းဝန်ကြီးတွေဦးဆောင်တဲ့ ARD ပညာကျမ်းမာဘတ်ဆုံဖွံ့ဖြိုးတိုးတက်ရေး foundation ကိုလွှဲခဲ့တာပါ။ဒေတာဖွံ့ဖြိုးရေးမငွေ 5.2 ဘီလီယံနဲ့က 3.4 ဘီလီယံကိုပြန်လည်ရရှိပြီးဖြစ်ပေမဲ့ 1 ဘီလီယံကျော်ပေးဖို့ကြံနေသေးတာပါ။ဒီလအမီ 31 မှာတော့ကြံငွေတွေကိုအကြေပေးသွင်းသွားမှာဖြစ်ကြောင်းဖောင်ဒေးရှင်းဘက်ကအကြောင်းကြားလာတယ်လို့ ARD တိုင်းဒေသကြီးစီမံဘဏ္ဍာဝန်ကြီးဦးထေဝင်းကမေလ22ရက်နေ့ကတိုင်းအစိုးရသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါ။ဒေတာမှုဒီလီယံတော့ဆင်းသစ်ချုပ်နဲ့စီစဉ်ပြည့်ချက်ပြည့်ခါမှာဘယ်လိုဒီဘက်ပြောရပါလဲ။တော့ကရမယ်တို့ချောင်းမစဲတန်းကိုပေါင်းပွဲ00လို့တို့တည်းတူပြီးရအရမ်းတို့အဲဒီကစင်းအာရုံရအင်းကတော့အစိုးရကိုသွင်းဖို့ငွေတွေကြံသေးတာကြောင့်တိုင်းအစိုးရကဖောင်ဒေးရှင်းကိုတရားစွဲဖို့စီစဉ်ထားပေမဲ့ငွေအကြေပေးသင့်မယ်ဆိုရင်တော့တရားစွဲတော့မှာမဟုတ်ဘူးလို့ဝန်ကြီးဦးထေဝင်းကပြောပါတယ်။တို့ဒီစီးပွဲစီးစိတ်ကဲထောက်စီးတိချက်တွေပဲဆိုစီးစိတ်မှာဇာတ်ဆိုင်တွေဆိုတော့ဘောပွားဒီ20ဘောပွား1ဘောပွား0စီးလို့ရတယ်ဆိုတာအလုံးကြီးပါပေါ့ဒီကရတရားစွဲဆိုလို့ရှိတယ်အစိုးရဟောင်းကမလွှဲခဲ့တဲ့ရမုံငွေတွေကိစ္စကို2016ဇူလိုင်လ1ရက်နေ့မှာကျင်းပခဲ့တဲ့ယာရီတိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာဖျားပုံမဲဆန္ဒနဲ့အမှတ်၁ကတိုင်းဒေသကြီးလွှတ်တော်ကိုစလဲဦးဇေယျမင်းသိန်းကမေးခွန်းမေးမြန်းခဲ့တာပါ။အဲ့ဒီနောက်မှာငွေတွေကိုပြန်လည်တောင်းယူဖို့အတွက်တမရယုံကတိုင်းအစိုးရကိုညွှန်ကြားခဲ့တာပါ။ကျန်ရှိတဲ့ငွေတွေအနေနဲ့ဖောင်ဒေးရှင်းကကုမ္ပဏီတွေကိုချေထားတဲ့ငွေတွေနဲ့ဒေသဖွံ့ဖြိုးရေးတွေကိုချေထားတဲ့ငွေတွေဖြစ်တယ်လို့ဝန်ကြီးဦးထေဝင်းကပြောပါရယ်။ကျွန်တော်တော်စီမျိုးပါခင်ဗျာ။